ဒီရန်ယူမှာမိန်လာပါဗျာကျွန်တော်ဒီဘက် review ရင်းနဲ့ PC လေးကတော့ကျွန်တော်တို့အာ channel မှာ review မတင်ပြတာလဲကြာပြီပေါ့နော်အဲနောက် G Korea လည်းလာပြီးတော့ down ဆိုကြတယ် MRE လေး review ပြအောင်ဆိုတော့ကျွန်တော်ကအခု MRE တော့မဟုတ်ဘူးပေါ့နော် MRE တော့မဟုတ်ဘူးဆိုရင်ကျွန်တော်မြန်မာအာဒီကျွန်တော်ဒီကနေပြီးတော့ဟို issue ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အဲ့လိုမျိုးသူတို့မထုတ်ပေးတာမျိုးဖြစ်ပေါ့နော်အဲ့လိုမျိုးလေးဒီတွေကကျွန်တော်ရွေးထားတာဒီခုရှိပါတယ်အဲ့တော့ဗာလဲဆိုတော့ကျွန်တော်တို့မြန်မာမှာ pilot တွေရတဲ့ Russian ပေါ့နော် Russian ပစ္စည်းလေးတွေရှိတယ်အဲ့ Russian ပစ္စည်းလေးကိုကျွန်တော်ဒီဘက် review ပြမှာဖြစ်ပါတယ်โอเคအဲ့တော့သူဘာတွေပေးလဲအရင်ဆုံးစပြောကြည့်အောင်ကျွန်တော်နိုင်ငံတကာမှာကျတော့ကျွန်တော်တို့အထူးသဖြင့်ပေါ့နော်ကျွန်တော်အမေရိကန်တို့ကျွန်တော်ဆိုတရုတ်ပစ္စည်းတွေရောင်းမှုတယ်အမေရိကန်ကကျွန်တော်အမပစ္စည်းရောင်းမှုတယ်ပေါ့နော် pilot ပစ္စည်းတွေပေါ့ဆိုတော့သူတို့ဒီမှာကျတော့သူတို့ pilot တွေအတွက်ကပေါ့နော်အဲအဲ့လိုမျိုးတည်ဆံ့ပေါ့နော် survival ကျွန်တော်တို့စားမယ်အစားအသောက်တွေပေါ့နော် pilot issue ပစ္စည်းထုတ်ထားပေးရမျိုးတွေရှိတယ်ဆိုတော့ကျွန်တော်တို့ဒီမှာရောရှိလားပေါ့နော်အဲ့ဒါမျိုးကျွန်တော်အရင်ဆုံးကျွန်တော်လေ့လာကြည့်တယ်လေ့လာကြည့်ပြီးတော့ကျွန်တော်ညီကိုကျွန်တော်မေးကြည့်တယ်ကိုရိုးကိုလည်း survival အတွက်ဒါမှမဟုတ်ရှင်လေကိုရော pilot တွေအတွက်အဲပေးထားတာမျိုးတွေရှိလားဆိုတော့ပေးချင်ပါသူတို့အတွက်ကကျတော့ survival အတွက်တော့မရှိဘူးဒါပေမဲ့သူတို့ကိုတခြားလူတွေနဲ့မတူပဲ pilot ဖြစ်တဲ့အတွက်ကြောင့် pilot Russian ဆိုပြီးတော့တိတဲ့ပေးတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ကသူတို့ဆီကနေပြီးတော့အဲ request လုပ်ပြီးတော့ကျွန်တော်တောင်းထားတာလေးရှိတယ်ပြောနော်အဲ့ဒါဘာလေးလဲဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်အားလေးပြပြပါဖြစ်ပါတယ်ဟုတ်ပါအဲ့တော့ဘာလေးလဲဆိုတော့ကျွန်တော်ပြပြပေးမယ်အဲဆုံးပထမဆုံးရတဲ့ဟာတက်မတော်စီစိုးဆိုင်မှာထုတ်တယ်အာဟုတ်ပါဘောနနက်ယူဘူးနနက်ယူဘူးနနက်ယူဘူးလေးတွေရတယ်နနက်ယူဘူးလေးရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့အာချောကလက်ချောကလက်ကကျွန်တော်ပိုင်းတော့ချောကလက်ရေလို့မဟုတ်ဘဲနဲ့သူတို့ကကျတော့ဒီတန်ကိုပေါ့တန်ကိုဒါဈေးကွက်ထဲမှာလည်းဝယ်လို့ရပါတယ်တန်ကိုချောကလက်ကိုသူတို့ပိုင်းတော့ချောကလက်နေနဲ့ပေးတယ်အာဒါလေးကတော့ကျွန်တော်နေထူးဆန်းနေဗျသူဘာဖြစ်လို့ဆိုတော့ဒီဈေးကွက်ထဲကို commercial ရောင်းတဲ့ချောကလက်တွေကကျတော့သူကဒီပေါ့နော်ဟိုနော်နော်တွေပါပါတယ်နောက်စကြားတွေပါပါတယ်ပေါ့နော်တွေစကြားတွေပါရဲ့တော့ကျွန်တော်ကတော့နည်းနည်းအချို့လွန်ကဲတယ်ပေါ့နော်ဆိုတော့ pilot တွေကိုပေးတဲ့ chocolate ကကျတော့အဓိကကတို့က pilot chocolate လို့ဘာလို့ခေါ်လဲဆိုလို့ရှိရင်တို့ကဒီပေါ့နော်လေမောင်းနေစဉ်အတွင်းမှာတို့ကအာဒီ pilot ကိုလမ်းနေအောင်ပေါ့နော်လမ်းနေအောင်ဆိုတော့တို့ကအများသောအားဖြင့်တို့ကအချို့ short ထားတယ်အဲအခါလေးနည်းပို့ထားတယ်အဲနော်တွေစကြားတွေမထည့်ဘူးပေါ့နော်ထည့်လဲနည်းနည်းပဲထည့်တယ်ပေါ့စသဖြင့်ဟိုအဲ့လိုမျိုးကျွန်တော်လေ့လာဦးတာမျိုးတွေရှိတယ်ဒါပေမဲ့တို့ဒီမှာကျွန်တော်စီမှာပေါ့အခုမြန်မာပြည်မှာpilot တွေကိုပေးတဲ့ chocolate ကကျတော့ဒီတိုင်းရောင်းတဲ့ chocolate ကိုပဲသူက russian နဲ့ထည့်ပေးလိုက်တာပေါ့နော်ဟို survival use လည်းမဟုတ်ဘူးဟိုအစာခံတဲ့ energy ဟိုဘယ်လိုပြောမလဲ energy saving ဖြစ်တဲ့ဟာမျိုးလည်းမဟုတ်ဘူးဟိုဒီတိုင်းပဲရောင်းတဲ့ဟာလေးတခုကိုသူက chocolate အနေနဲ့ဟို option လေးစုံထည့်ပေးလိုက်ရလို့ပဲကျွန်တော်မြင်တယ်ပေါ့နော်ဒါကတော့ကျွန်တော်ပြင်သင့်တယ်လို့ကျွန်တော်ထင်တယ်ဗျာဘာလို့ဆို pilot chocolate ကတော့ရောင်းတဲ့ရောမထည့်ပေးနိုင်ဘူးဗျာဟိုအနည်းဆုံးကျွန်တော်တို့မှာဆိုလို့ရှိရင်ကျွန်တော်တို့တရုတ်မှာဆိုရင် pilot chocolate တက်ရှိတယ်ကျွန်တော်ရောင်းနေကျွန်တော်ရောင်းနေဈေးလည်းပေါ့တယ်ဗျာဟိုတဘူးမှတောင်းနေတာပဲရှိတယ်တောင်းခွဲလောက်ပဲရှိတာပေါ့နော်တဘူးဆိုအများကြီးပါတယ်အဲ့ဒါကြီးကကျွန်တော်တကယ်ကောင်းတယ်ဟိုလူကိုလည်း energy saving ဖြစ်စေတဲ့အပြင်လူလည်းလန်းဆန်းစေတယ်သူကအချိုကြီးလည်းလျှော့ထားတယ်ပေါ့နော်အဲ့ဒါကြောင့်ကောင်းတယ်ပေါ့နော်ဟိုဒီဟာကျတော့ရောင်းနေရင်းလေးဖြစ်နေတော့ဒီမှာဆို mint chocolate ဆိုတော့နော်နိုချိုကလေးဖြစ်တဲ့ခါကျတော့လေအရင်ကြီးဘယ်လိုပြောမလဲမသိတော့ဘူးပေါ့နော်ကျွန်တော်ကအဲ့လိုမမြင်နဲ့အာဒါလေးကတော့ပြင်ရမယ့်ဟာလို့တော့ကျွန်တော်မြင်တယ်ပေါ့နော်ဒါပေမဲ့ဒါ just review ပါနောက်တစ်ခုကကျွန်တော် pilot ကိုပေးရတယ် coffee ပေါ့နော်နန်းနိုင် coffee ပေါ့နန်းနိုင် 2 glass 1 coffee ဒါတော့ဒီကောက်ထဲမှာတော့အာမြန်မာစားတော့မတွေ့ဘူးမြန်မာစားမတွေ့ဘူးဆိုတော့အဓိကတော့ကျွန်တော်ထင်တာကတော့သူကဒီ MEC ပေါ့နော်မြန်မာစီးပွားရေးကော်ပိုရေးရှင်းဥပိုင်ကထုတ်လာဖြစ်နေမယ်ဥပိုင်ကထုတ်လာဖြစ်နေမယ်ဆိုတော့ဥပိုင်ပစ္စည်းကကျတော့တော်တော်များများသောနေရာတွေမှာအလွယ်တကူဝယ်လို့မရဘူးပေါ့နော်အဲ CD mat တို့ထောက်ရတော့ one stop mat တို့လိုနေမှာဝယ်လို့မရဘူးဥပိုင်နဲ့သူနည်းနည်းဟိုအချိန်ဆက်ရှိတဲ့အဲနေရာမျိုးတွေပေါ့နော်အဲအဲ့လိုမျိုးဝယ်လို့ရမယ်ဆိုတော့သူကနမ်မြန်ကော်ဖီတော့ထည့်ထားပြီးရဲ့ဒါနမ်မြန်ကလည်းနောက်ပြီးတော့ army issue ရေလို့မဟုတ်ဘူးသူကြောက်လေဒါရောင်းတဲ့ကော်ဖီတစ်ခုကိုပဲအာဒါက Russian နဲ့မှာထည့်လာပြီးလိုက်တာအဲ့တော့ဟိုပေါ့နော်ဒီ pilot တွေအတွက်အထူးရည်ရွယ်ပါတယ်တို့ဒီမှာလမ်းဆန်းဈေးအောင်တို့တက်ကြွဈေးအောင်တို့ဒါမျိုးရည်ရွယ်ထားတာမျိုးတော့မဟုတ်ဘူးဒါပေမဲ့အာနမ်းမြန်ကတော့ဘယ်လိုနေလဲတော့ကျွန်တော်မသိဘူးကျွန်တော်တစ်ခါမှမတော့ဘူးဆိုတော့လေဒီနေ့တော့နမ်းမြန်လေးလေးကျွန်တော်တော့ယူလို့ review ပေးမယ်နောက် chocolate တန်ကိုတော့ကျွန်တော် review ပေးတော့ဗျာတန်ကိုတော့ညီကိုလည်းလွယ်တကူဝယ်လို့ရတယ်ဆိုတော့ကျွန်တော်တန်ကိုတော့ review ပေးလည်းမပေးချင်ဘူးဒါကရောင်းတန်းကြီးဖြစ်နေတာဆိုတော့လေအဲ့ဒါမဲ့နောက်တစ်ခုရှိရတော့ကျွန်တော်ဒီပေါ့နော်စစ်ဟိုပါပေါ့နနက်ဒီနနက်ဒီယူစစ်တူဘူးလေးပေါ့နော်နနက်ယူစစ်တူဘူးလောက်တယ်ဆိုတော့နည်းထူးဆန်းနေပြာနနက်ယူကတော့ကျွန်တော်ဝယ်စားလို့ရပါတယ်ကျွန်တော်အခုဆိုရင်မိုးဘီနေတို့ကျွန်တော်ဒီမိုးကင်တင်းစားကြီးပေါ့နော်အဲ့ဘက်ဒီမှာဆိုရင်နနက်ဒီနနက်ယူတွေအများကြီးထွက်တယ်နောက်ကျွန်တော်ဆိုရင်ချက်တွေးပါကြီးသွားလို့ရှိရင်လည်းအမှ
တိုက်ထူမှနေနေယူပြန်အများကြီးဝေလို့ရတယ်ဒါပေမဲ့သူကစီစူးဘူးလောက်ထားဆိုနေမြထူဆန်းနေရပေါ့နော်ထူဆန်းတော့ဘာများထူကြမလဲဘာများကောင်းမလဲဆိုတော့ဒါနဲ့ယူလို့ကျွန်တော်စီစူးအာဒီအကောင့်လေးကိုတော့ကျွန်တော် preview လေးပေးကြည့်မယ်ပြုံနေလေးပေါ့ဗျာအရသာပေါ့ဆိုတော့ okay အဲ့တော့ကျွန်တော်စတယ်အောင်ကျွန်တော်စမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်ကနက်ယူလေးကိုကျွန်တော်စပြီး review ပေးမယ်ကျွန်တော်ဒီနေ့ review မပေးတာတော့တန်ကိုပေါ့နော်တန်ကိုချောလို့ကျွန်တော် review မပေးတော့ဘူးရောင်းတန်းဖြစ်နေတဲ့အတွက်ကျွန်တော်ပေးကြည့်ဟိုပိုက်တော့ချောလိုက်လည်းမဟုတ်ဘူးဒီတိုင်းမကလေးစာချောကလေးပြန်ဆိုတော့ okay စီတမူဖြစ်နေတဲ့ကြောင့်ဖုံးစံတိုင်းပေါ့နော်မြန်မာတပ်မတော်ရဲ့ဖုံးစံတိုင်းပဲပြောရမယ်ဆိုလို့ရှိရင်တော့ဒီထိတ်မှာဖောက်လို့လွယ်အောင်ဘာမှမထည့်ထားပေးဘူးဒါကတော့ကျောင်းစီကရှင်းပါတယ်ဟိုမင်းတို့အမေတို့အစီအမေတို့လို့ဖောက်ပါတော့မင်းတို့အမေတို့ဒါနဲ့ဖောက်ပါကိုက်ပဲဖောက်ပါဘာပဲဖြစ်ဖြစ်ငါတို့ကအာစီစူးပေးတာလေကျေးဇူးတင်ရမယ်ပေါ့မျိုးတွေလောက်ထားပေးရဆိုတော့လေတကယ်လည်းကျေးဇူးတင်ပါတယ်နော်အခုဆိုရင်ကျွန်တော်ဇီကုတ်တင်ပါဆိုလို့ရှိရင်ကျွန်တော်ဒီမှာဗာ ready လို့ပါအောင်ဆိုလို့ဒီမှာလို့ကိုက်ပြီးတော့လေကလစ်လေးတည်းပါဟိုဟိုကျွန်တော်လို့စီဘူးတွေမှာလေ20လို့ပါအောင်ဆိုလို့ကျွန်တော်ကိုက်ပြီးတော့ဖောက်လို့အလွယ်လေးဖောက်လို့ရတဲ့ဟာမျိုးတွေကလစ်လေးထည့်ထားပြန်လို့ရှိတယ်ဒီမှာတော့မရှိဘူးမပါဘူးမပါရတဲ့တော့ကြာပါဖြစ်လဲဆိုတော့ကျွန်တော်ဂီကထများတယ်ဖောက်ဖို့တော့ကပစ္စည်းကလိုက်ရှာရအောင်မယ်ဒါလေးတော့ရှိတာပေါ့အဲ့တော့အဲ့ဒီဖောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်ဆိုအမြဲတမ်းဆွဲဒေါတက်မှာဆွဲရတယ်ဆွဲရလေးရှိတယ်ကျွန်တော်တို့မှာပလင်းဖောက်တဲ့အတန်လေးပေါ့နော်ဖူဖောက်တဲ့စီစူဖောက်တဲ့အတန်လေးဒါကဗီယန်နာဝါတော့တုံးတဲ့ပုံစံမျိုးပါဗီယန်နာဝါတော့တုံးတဲ့ပုံစံမျိုးဒါပေမဲ့ဒါတွေကအခုထိလည်းတုံးနေကြတော့ပဲ survival use နေနေပေါ့နော်ကျွန်တော်လက်ဆောင်လာတယ်ဒါပေမဲ့ဒါဖောက်ရတာခက်တယ်ဖောက်ရခက်တော့ကျွန်တော်မတုံးအဲ့ဒါကြီးမတုံးတော့ဘူးနေကျွန်တော်တို့အိမ်မှာပဲအလွယ်တကူနိုးစီဘူးဖောက်တဲ့ဖောက်တဲ့လေးတွေပဲကျွန်တော်ဖောက်လိုက်တော့ပေါ့နော်ဆိုတော့ဒီကောင်ကြီးကဘာရေးထားလဲဆိုတော့ P jam ပေါ့နော် P jam လို့ရေးထားတယ် jam ကတော့ယူ P ဆိုတော့ကျွန်တော်ထင်တော့ pineapple ကိုသူရေးထားဆိုလို့ကျင်တာဖြစ်ပါလိမ့်မယ် pineapple jam ပေါ့နော် pineapple jam ရေးထားတယ် manufacturer တက်ရေးထားတယ် expert တွေရေးထားတယ်ဆိုတော့ဒါပဲရှင်းတယ်အပတ်ဒီပိုင်းမပေါ့စာချင်းစပွဲလေးပေါ့နော်အာနနက်ယူလေးကိုတနက်သီးပုံလေးနဲ့ပါတယ်ဘာမှမပေါ့ကျွန်တော်တို့စာချင်းစာမစာချင်းနေဆိုတော့ပေါ့မျိုးဖြစ်တယ်ဆိုတော့လေလို့ပါ Okay အဲ့တော့ကျွန်တော်ဖောက်ကြည့်လိုက်မယ်ဒီကောင်လေးကိုဆိုတော့ဒါလေးဖောက်ပြီးရင်တော့ကျွန်တော်နမ်းမြိုင်ကော်ဖီလေးကိုကျွန်တော် review ပေးကြည့်မယ်အဲဘယ်လိုနေလဲပေါ့နော်လမ်းဆိုင်ရင်လားတက်ကြွရင်လားအဲစသည်ဖြင့်ပေါ့လေဆိုတော့ဒါလေးတော့နည်းပိုလွယ်ပြီဒီကောင်လေးနဲ့ဖောက်မယ်ဆိုရင်တော့နည်းခရီးထားများတာပေါ့နော်တကယ်လည်းမရှိဘူးပစ္စည်းမရှိဘူးဆိုတော့လည်းဖောက်အောင်ပါဗျာအခုကတော့ဟိုကျွန်တော်လည်းမျိုးပေါ်မှာပစ္စည်းကလည်းပေါ်နေတယ်ဆိုတော့လေအလွယ်ရအောင်ပဲအလွယ်ဖောက်ပါ့မယ် Okay ဆိုတော့အရင်ဆုံးပြောချင်တာကတော့ကျွန်တော်ဒါဒါဒီအခုမဖောက်ခင်ပါတော့နော်သူတို့ပေးထားတဲ့ဒိတ်ပေါ့နော်သူတို့ကဒီစီစုဘူးတွေကို expire အဝေးမပေးဘူးကြာ2020မှာထုတ်ပြန်2021မှာသူတို့က expire အကုန်လုံးပေးထားတယ်ပေါ့နော်ဆိုတော့အဲကျွန်တော်တို့အမြင်ကတော့ expire စီစုဘူးတွေကပေါ့နော်ပို့ပြီးတော့ကျွန်တော်တို့ဒီကြာချိန်ခံအောင်တော့လုံးတင်တယ်လို့ထင်တယ်ဘာဖြစ်လို့ဆိုစီစုဘူးတွေဆိုရင်ကျွန်တော်အပြင်မှာဝယ်တဲ့စီစုဘူးတွေနောက်ကျွန်တော်အရင်ကလည်းကျွန်တော်မြင်နေပြောခဲ့တယ်ဟော MRI homemade MRI ဘယ်လိုလုပ်မလဲစသဖြင့်ပေါ့နော်စီစုဘူးတွေကျွန်တော်ရွေးဖို့ကျွန်တော် recommend ပေးရမျိုးတွေရှိတယ်စစ်စဘူးတွေကအနည်းဆုံးဗျာဟိုကော်မရှယ်ပေါ့နော်ဈေးကွက်ထဲမှာရောင်းတဲ့စစ်စဘူးတောင်မှာအနည်းဆုံး3နှစ်ပေးတယ်ဗျာဟိုဒီ expire date ကိုပေါ့နော်ဒါပေမဲ့ဟိုတက်မလို့စစ်စဘူးစိတ်ုံလိုမျိုးကထုတ်ထားပြီးတော့ expire 1 year လောက်ပေးတာကျတော့ကျွန်တော်မြင်တော့နည်းလို့ထင်နေတာဒါလေးကတော့ဟိုပေါ့နော်နည်းနည်းပြင်သင့်တယ်ပေါ့နော်ဘာလို့ဆိုဟိုကိုကမသုံးမြို့လို့ပြန်ပြီးတော့ဝင်ရမယ်ဆိုလို့ရှိရင် within 1 year အတွင်းမှာတစ်နှစ်အတွင်းမှာကျွန်တော်တို့ကစားလိုက်ရမယ်ဆိုတော့ဖြစ်နေပေါ့နော်ဒါပေမဲ့ကိုကတစ်နှစ်အတွင်းမှာစားပြည့်ချင်မှလည်းစားပြည့်မှာလေဟိုကျွန်တော်ကိုကတော့တော့ pilot မဟုတ်လို့မစားပြည့်ဘူးအဲကိုရဲ့တပည့်တပန်းတွေကိုပြန်ပေးမယ်ဆိုရင်တော့ဗာဒါမျိုး extra နင်းနေရတယ်ကြောက်အိတ်အဆင်မပြေဘူးပေါ့နော်ဒါကတော့အဲဒီ season 2ရဲ့အားနည်းချက်ကိုကျွန်တော်စပြီးတော့ပြောပါမယ်။ Okay အဲ့တော့ကျွန်တော်ခုန season 2လေးကဖောက်ပြီးသွားပြီ။နာနေနေอยู่ပေါ့နော်။ Okay ဆိုတော့ပထမဆုံးပြောချင်တာကတော့ season 2အနဲ့မရအောင်အဲညီမတက်မတော်ထုတ် season 2တက်မတော် season 2စိတ်ုံထုတ်ပါပစ္စည်းတွေကိုကျွန်တော်သဘောကျတာတခုပဲ။စီစဘူးနဲ့မရအောင်အဓိကတော့စီစဘူးနဲ့မရအောင်ဆိုတာကြာရှည်ခံစည်းအများကြီးမထည့်တော့ဘူးဆိုတဲ့သဘောပေါ့နော်ကျွန်တော်တို့ငါးတစ်တာတော့ပါအောင်စားလို့ရှိရင်စီစဘူးနဲ့ရထောင်းနဲ့ထွက်လာနေအဲ့လိုမျိုးရှိရင်တော့ကျွန်တော်တို့ဆိုအမဲဘူးတွေပါကြီးစားဦးတယ်အခုနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်ရေဒီယိုအောင်ပါဆိုရင်ကျွန်တော်အများကြီးဗျာဟိုကြက်သားတို့စိတ်သားတို့အမဲသားတို့စသဖြင့်ဟိုနောက် event ချင်မောင်းကြတော့ရှိတယ်ဆိုတော့အဲ့လိုမျိုးတွေဆိုရင်သူက experiment ဝေးအောင်မှန်မယ်သူတို့ရဲ့အထည်စီစဘူးဖွင့်နေတယ်ဆိုတော့စီစဘူးအနဲ့ကြီးပေါ့နော်သူကကျွန်တော်ကဟိုအမျိုးမျိုးကြီးသာပြောင်းပြီးစားနေတာအနဲ့ကတော့ဒီစီစဘူးအနဲ့ကြာစီကန်ဒီအနံ့ပေါ့နော်ရနေရပါဘူးအဲတက်မတော်ကထုတ်တဲ့ဒီစီစဘူးတွေမှာအဲ့အနံ့မရအောင်အဲ့အနံ့လည်းမရအောင် expire လည်းမဝေးဘူးအဲ့ဒီခုတော့ရှိတာပေါ့နော်အနံ့ကြောက်ထင်ပါတယ်အနံ့စီစဘူးအနံ့ရမယ်ဆိုတော့ expire နည်းနည်းဝေးမလားမသိဘူးစီစဘူးအနံ့မရအောင်ဆိုတော့ expire လည်းမဝေး1 year ပေါ့နော်တနည်းတော့မှမင်းတို့ကွန်ဆာဆိုအဲ့လိုဖြစ်သွားပါပေါ့နော် okay အဲ့တော့ဒါလေးကျွန်တော်စားဖို့အတွက်ကကျွန်တော်စုံးလဲရပြီဆိုတော့ကျွန်တော်စီစဘူးလေးမြည်ကြည့်လိုက်မယ်ဆိုတော့
အပြင်တော့ကျွန်တော်အရင် close close up လေးအနည်းငယ်ရိုက်ပြအောင်မယ်သူရဲ့ပုံစံကကျတော့ကျွန်တော်တို့နေဟိုပါတော့ရောင်းတန်းနေရောင်းနေသလိုမျိုးသနက်သီးအမြင်တွေပါအရင်အများကြီးမဟုတ်ဘူးသူကနည်းနည်းငပိကြော်နဲ့နည်းနည်းပုံစံတော့နည်းတူသေးတယ်ငပိကြော်ဆန်တယ်ပေါ့ဗျာဒါပေမဲ့အာစီလည်းအရင်မများဘူးကျွန်တော်ထင်တော့ဒီ jam နေရဲ့သဘောကကျတော့သူကတက်ရှိခံအောင်သူကတကြားများများလေးလောက်ထားပြီးရယ်နောက်တော့လူကတကြားတဲ့ကလည်း energy ပေါ့နော်တကြားသည့် energy ဖြစ်တယ်အဲအဲ့တော့ကျွန်တော်တို့ဆိုရင်ဒီလူရောရဲ့လိုအပ်ချက်ကိုကျွန်တော်ကီလိုဂျိုးနဲ့တွက်တော့ကီလိုဂျိုးကအဲ energy ရဲ့ unit ပေါ့နော်ကီလိုဂျိုးဆိုရင်ကျွန်တော်များသောအားဖြင့်ကျွန်တော်တို့ကဒီဟွာရတာများတယ်ဟောတကြားပေါ့နော်ဒီ glucose level ပေါ့အဲဒီလူရောရဲ့ခန္ဓာကိုယ်မှာလိုအပ်တဲ့ကီလိုဂျိုးက glucose level ကတော်ရလာများတယ်ဆိုတော့အဲ့အတွက်ကြောင့်လည်းသူတို့ကအဲတကြားလေးတော့နည်းများလိမ့်မယ်တကြားများမှလည်းပစ္စည်းကထားလို့ကြာရှိခံမယ်အဲဆိုတော့ဒါလေးဂျိုးလေးဖြစ်နေကြောင့်တကြားကလည်းပါပါပါများပါပါပါရပါfresh ဖြစ်နေတော့မယ်ဟိုဘယ်လိုလုပ်မလဲလက်ဆက်နေတော့မယ်လက်ဆက်နေတော့မယ်တကယ်ဆိုတော့ဟိုပြင်စရာမချက်တွေတော့ရှိတယ်ဗျာပြင်စရာမချက်တော့အာမရနဲ့ပြောခဲ့တယ်ဒါအခုကောင်းတဲ့ချက်ကိုလည်းပြောမယ်ဆိုတော့အာမရနဲ့ပြန်ပြောအောင်ပါပဲခုနကတော့ဟိုအမြင်နေမဖြစ်ဘူးလို့ပြောလိုက်တယ်ပေါ့နော်ဟိုငပိကြောင့်လည်းတူတူပြောဒါပေမဲ့အဲ့ဒါကကျတော့ကျွန်တော်အခုတိတ်နေလို့ဖြစ်နေမှာဗျာအခုဆိုလို့ရှိရင်မမြင်ရပါလိမ့်မယ်အမြင်လေးဖြစ်သွားပြီမိုက်တယ်အပြင်မှာမြင်ဘူးတဲ့နနက်ယူလေးလိုမျိုးပဲယူဆိုကျွန်တော်တို့ဥနာပြောတယ်မွန်ကီတင်းဆိုင်တမပေါ့နော်ကြိုက်လို့ပါဝယ်ဆိုင်နနက်ယူလိုမျိုးပဲမိုက်တယ်အချိုးတော့များမယ်ဘာလို့လူပြေရအချိုးတော့များတယ်အချိုးများတယ်ဖတ်လို့ကောင်းတယ်ဗျအမြင်လေးပါနေတော့မယ် still fresh ဖြစ်နေတော့ဟုတ်လက်ဆက်နေတော့မယ်လက်ဆက်နေတော့မယ်ကောင်းတယ်ပါဝင်မှုကလည်းများပါတယ်များပါတယ်ဒီလောက်ဆိုလို့ရှိရင်ဆိုရှင်အချိုးဝဲတစ်ခုနေလဲစားမယ်ဆိုလို့ရှိရင်တော့အများကြီးစားလို့ရတယ်ဒါမှမဟုတ်လည်းကိုယ်နဲ့ပဲဆိုပေါ့နော်တခြား level များရတဲ့တော့ကီလိုဂျိုးများမယ်ကီလိုဂျိုးများရဆိုလို့ရှိရင်ကျွန်တော်တို့နည်းစားခြွေပြီးသားစားမယ်ဆိုလို့ရှိရင်ဟိုတကယ်တမ်းဟိုတော့ survival ဖြစ်သွားတယ်ပေါ့နော် survival ဖြစ်နေတဲ့အချိန်မျိုးစားစားကလုံးဝရှားနေတဲ့အချိန်မျိုးမှာခြွေပြီးသားစားမယ်ဆိုလို့ရှိရင်တော့ကြောက်တင်ပါတယ်ဒါကြီးကနှစ်လောက်နော်ရေနဲ့မျောပြီးပေါ့ရေလေးတောက်လိုက်ယူလေးစားလိုက်ပါနှစ်နှစ်လောက်စားမယ်နှစ်နှစ်သုံးနှစ်လောက်စားလို့ရမယ်လို့ထင်တယ်ဆိုတော့မဆိုးပါဘူးမဆိုးပါဘူးတော့ကောင်းတယ်ထင်မှာပါတယ်ဟိုဒီကောင်ဒီဒီဟာကီလိုဂျိုးတွေပါဘယ်လောက်ပါလဲပါပါညာညာပေါ့နော်မပြေးထားရတော့ကျွန်တော်မသိရဘူးဒါပေမဲ့ဟိုမနဘူးမအဲ့မလို့ရေးနေတော့ပိုကောင်းတော့ဗျာဒီဟာဒါကတော့လူတရားနေ့စဉ်လိုအပ်ချက်ကကီလိုဂျိုးဘယ်လောက်ရှိတယ်ဟိုဒီတဘူးမကီလိုဂျိုးဘယ်လောက်ပါတယ်ပေါ့နော်အဲဟိုဒီရဲ့ net weight ပေါ့နော်သူ့ရဲ့အသက်တင်အလေးချိန်ဘယ်လောက်ပါတယ်စသဖြင့်ရေးထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဟုတ်ပို့ပြီးတော့ဟိုတုံးဆွဲသူတက်ပို့ပြီးတော့ကောင်းမွန်တဲ့ information တွေရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဒါကတော့အဲဒါပြင်ရမယ့်အချက်လေးပေါ့နော်။ဒါကကျွန်တော်အဲ့လိုမြင်ပါတယ်။ဆိုတော့ရသာအပြည့်ပြောမယ်ဆိုတော့ကောင်းတယ်။ fresh ဖြစ်တယ်။အခုချိန်ကြီး fresh ဖြစ်နေတော့မယ်။အမြင်လေးရင်းနဲ့အာနနသီးဘက်လေးကျွန်တော်ဝါးနေရတယ်။မိုက်တယ်။အဲ့ဒါကိုကျွန်တော်ပြောကြတယ်။ဆိုတော့ဒီဘုတ်ကျွန်တော်ပေါက်တော့အထူးထူးပဲဆိုတော့နော်။ဆိုတော့နောက်တစ်ခုကကျွန်တော်နန်းညာရင်ပေါ့နော်။နန်းညာရင်ပြုံးလွင်ရဲ့နန်းညာရင် coffee နန်းညာရင်ကပြုံးလွင်နေပါတယ်။တွားလိုက်ရင်တွေ့ဘူးရလို့ရှိတာပေါ့။โอเคเออจอนทางกองนี่พอจิได้มั้ยพอจิได้มั้ยคือทุ่งแฟนอไดมั้ยก็ทุ่งแฟนมาไดหมดคือตัวเราพอเสียเนี่ยไม่ป่าวรู้ทีนะเนาะแต่ไม่ป่าเลยจ้ะแล้วเนี่ยไอ้บ่ตัวก็ดาคอมมาเช่ขึ้นตัวบ่เนาะเอเกวีดาดาอาร์มีอิชูสุเลยเนาะดูเปลี่ยนเปลี่ยนคอมมาเช่ขึ้นก็เราพอเสียเนี่ยเยอะป่าเลยโอเคเอาจอพอไว้นะคือว่าทุ่งตรงเนี่ยป่าเลยยีทาเลยทุ่งตรงเนี่ยป่าเลยทุ่งตรงเนี่ยป่าจังดาเนี่ย15รุအားလုံးမပေါ်လာ3ရက်အော်0 3ရက်ဖြစ်နေမှာပေါ့0 3ရက်ဖြစ်နေမှာမိုက်ကော်ဖီကတော့ကျွန်တော် Premier 2 Plus 1လို့မျိုးဖြစ်နေမှာဟိုနှစ်တောက်တဲ့ဟာမျိုးပေါ့နော် 2 Plus 1ဟုတ်လားဒီဟုတ်တယ်ဗျာ 2 Plus ပြင်ရဲရောက်လာပြီဆိုတော့ကျွန်တော်ဒီ2 Plus 1ပေါ့နော်နန်းညာ2 Plus 1ကော်ဖီလေးကိုကျွန်တော်ဆမ်းပြီးတော့ဖြော်ပြီးတော့ review လေးပေးကြည့်မယ်ဆိုတော့ဟို commercial ထဲမှာဝယ်လို့ရတယ်ညီကိုတော့တောက်ဖူးပြီးသားဆိုရင်တော့လည်းမထူးဆန်းဘူးပေါ့နော်ကျွန်တော်တကတော့တစ်ခါမှမတောက်ဘူးတဲ့အပြင်ကိုဟိုပါလေတော့ရရှင်ပေးရဆိုတော့လေကျွန်တော်နည်းနည်းလေးဟိုနည်းနည်းဘယ်လိုပြောမလဲအထင်ကြီးမိတော့ဗျာ impress ဖြစ်မိရဲ့အတွက်ကြောင့်ဒီကောင်လေးကိုကျွန်တော်ကအဲကြီးစန်းကြည့်ပြီးတော့ကျွန်တော်အရသာလေးကျွန်တော်ပြပြကြည့်တော့ပါအဲကြောင့်ဒီ review လေးကိုလုပ်ဖြစ်တာပေါ့နော်ဆိုတော့ဥနာပြောလို့ပဲ coffee ကတော့ဒါဟိုအပြင် commercial ရောင်းတန်းပုံစံမျိုးလုပ်တာဖြစ်တဲ့အတွက်ကြောင့်သူက packaging တွေလည်းကောင်းတယ်ထုတ်ဖို့မှုတွေလည်းကောင်းတယ်ဖောက်ပြူရလွယ်အောင်လည်းထုတ်ထားမျိုးတွေရှိရပေါ့โอเคกาแฟဖြော်ဖို့ဆုံးမရှိတော့ကျွန်တော်ခုနဆုံးလေးနဲ့ပဲဆက်ဆွဲလိုက်မယ်
ူကအနက်အားဖြင့်စပြောရမယ်ဆိုလို့ရှိရင်တော့ဒီ coffee ရဲ့ဟိုပါဘောနော် aroma ပေါ့ကိုသူအနက်ကအရင်ကြီးလေဟိုလူတယောက်က coffee အရင်တောက်ချင်လောက်အောင်ဆွဲဆောင်မှုတော့မရှိဘူးပေါ့ဆွဲဆောင်မှုမရှိဘူး coffee အနက်ဟိုတချို့ coffee ဆိုလို့ရှိရင် coffee ဖြော်လိုက်တာနဲ့ရင်နွေးနဲ့ coffee နဲ့ရောလိုက်ပြီးဆိုတော့အနက်ကလုံးဝထောင်းထွက်လာပြီးတော့ဟို coffee တောက်ချင်စပွဲဖြစ်အောင်မှုအနက်လေးဟိုရရဟာ coffee မျိုးတွေအများကြီးရှိတယ်ဒီဘက်တမှာလည်းရှိပါတယ်အာမီမမဟုတ်ဘူးကျွန်တော်ရင်တော့ဆိုတော့အမီမှာထုတ်ပေးတဲ့ဟာမျိုးတွေရှိတယ်။ကျွန်တော်ခေါ်တော့ coffee အကြမ်းပေါ့ဗျာ။ကျွန်တော်လက်ပိတ်ဆိုင်တွေမှာလည်းရပါတယ်။ကျွန်တော်တို့အခုဆိုမှဟိုဘင်ညာတို့ပေါ့လို့ခေါ်တာလားမသိဘူး။အဲ့လိုမှတောင်းရတယ်။ coffee ကျမ်းလို့နှစ် coffee လို့စသီးပေါ့နော်။သူတို့ဆိုလို့ရှိရင်ကျွန်တော်ကဟို coffee မမသေးခင်မှာတော့မှဒီအဲ့အရှိရနေပြီးတော့ဒီဖြော်စရာကြီးနားဖြတ်သွားရင်တော့မှ coffee အနက်ကလောကတင်းပြီးတော့ထွက်နေပြီးတော့မှတောက်ရှင်စပွဲဖြစ်တယ်ပေါ့နော်။နောက်အခုဆိုရင်ကျွန်တော် coffee ဆိုင်တွေမှာတောင်းရင်မှကျွန်တော် berry sin တို့ပါတော့ပေါ့နော်။စသီးပင်တောင်းလို့ရှိရင်သူတို့စီမှာ coffee counter တွေမှာဒီ coffee ဟိုသူတို့ဖြော်နေတာပေါ့နော် coffee ဖြော်တာပဲဖြစ် coffee blend ချိန်တာပဲဖြစ်ဖြစ်အဲ့လိုမျိုးတွေမှာကျွန်တော်အဲ့ကောင်တာနားပါပဲနေရာပဲဖြစ်အဲ့အနံ့လေးရနေတော့ coffee တောက်ရှင်စပွဲဖြစ်အောင်သူ့ရဲ့အနံ့ပါ aroma လေးကအရင်ဆွဲဆောင်မှုရှိရမျိုးတွေရှိတယ်ဆိုတော့ဒီကောင်ကကျွန်တော်အရှိမှာထိုင်နေရပါတော့ coffee နဲ့ကျွန်တော်လည်းအကက်နေတာဒါတော့မှကျွန်တော်အနံ့သိမရအောင်နံ့သိမရအောင်ဆိုတော့လည်းတိတ်ဘယ်လိုပြောမလဲတိတ်မကြင်တော့ကောင်းတဲ့အထင်မှာတော့မပါဘူးလို့ထင်တာပဲပေါ့နော်ပျော်လင်းလို့တော့မရအောင်ဆိုတော့တော်တော့သူအဲသူကရေးတာအခုကပေါ့တော့ဟိုပြောတယ်ပေါ့နော် 2+1 ကအနည်းလေးပို့ပြီးတော့အနေကြအောင်ဆောင်မယ်ဆိုတော့သူက coffee မုံစစ်စစ်ရဲ့အာ dairy cream မရဲ့တကြားရဲ့ပေါ့သုံးမျိုးပါတယ်ပေါ့နော်အဲကျွန်တော်ထင်တာကတော့3+3-in-1 လိုမျိုးမဟုတ်တာသူကတကြားနဲ့ cream တော့နည်းနည်းလေး short ထားပုံရပါတယ်သူက coffee မုံတော့များတယ် coffee မုံများတယ်တော်ယုံနဲ့တော့သူကအရင်မပြောဘူးပေါ့နော်အရင်မပြောဘူး coffee အကျမ်းမုံလေးပေါ့ဆိုတော့ဖိုက်တော့မိုက်မယ်တင်တယ်တော့ကျွန်တော် name ပြီးစမ်းကြည့်လိုက်မယ်ပြီးစမ်းကြည့်တော့ premier 2 plus 1နဲ့ရှင်ပြီးပြောလို့ရှင်တော့ तू ကနည်းလေးပို့ချိုးတယ်နည်းလေးပို့ချိုးတယ်အာ coffee အနံ့တော့အရင်မရအောင်ဒါပေမဲ့ coffee အရသာလေးတော့ရပါတယ်ကိုဗီရတယ်ရပါတယ်ဟိုရှီတန်းမှာဆိုရင်တော့ဒီဟန်ဂါထဲမှာနေမယ်ပေါ့နော်အဲတောက်မယ်ဆိုရင်တော့လည်းမရှိဘူးဆိုင်တော့တော်လေးရပါဗျာကော်ဖီကတော့တကယ်နဲ့ပြောရလို့ရှိရင်တော့ကျွန်တော်ညှို့နေထားသလိုမျိုးကြီးအရင်လမ်းဆန်းစီမယ်လို့နော်အနံ့အားဖြင့်လမ်းစီမယ်လို့အရသာအားဖြင့်လမ်းစီမယ်လို့တော့တော်ပြောလို့မရဘူးဒါပေမဲ့ကော်ဖီကကော်ဖီပါလောက်ပဲပေါ့ဆိုတော့အဲဒီနေ့ตัวนี้เนี่ยรีวิวป่ะเนาะ PC 3คู่ป่ะไพลอรัสเซียได้คอฟฟี่อ่ะนานๆอยู่เว้ยตักกูเนาะตัวนี้3คู่รีวิวก็แล้วป่ะเว้ยสรอกรอบหน้ารอบหน้านี่มาแล้วจะดีแท้ปูไปก้าวบนเนี่ยรีวิวเนี่ยจะเปลี่ยนละแกบ้างมาหมดโหลนิวโหลเราชานเนลนี้โหลดีลออนไลน์ไปบาเลยล่ะยินดีไลค์ได้บาเลย